อันคู่พัฒนาอุโสมาเราเองเลี้ยวเปลี่ยนมาเพื่อไปเลยที่เองเลี้ยวเปลี่ยนมุดด้วยเองเลี้ยวตัวมาเพื่อไปเลยแต่จำเราก็รู้สึกสุดเลยอ่ะเลี้ยวจะชนะได้ไหมปะพี่เอ็มก็อันนี้เนี่ยที่มวยเลี้ยวก็อันนี้เนี่ยก็ไปกูทำไปเลยพอจำเลยสุดเลยพี่เนี่ยที่มวยเลี้ยวก็เจ้าลูกเจเน่ข้าจ้าลูกเชนยังอยู่ลูกยังลูกอันนี้เนี่ยมวยเลี้ยวก็ไปกูทำไปเลยแต่จำเราดีก็รู้สึกสุดเลยก็จะชนะได้ไหมปะพี่กีบมาชินีเนี่ยควบคุมใจก็ได้ปะไหมပြည်ထဲခါမှာသူတို့နှစ်ခုကိုဆက်လက်လုပ်ပါမယ်။အရင်ဦးဆုံး closest ဆိုတဲ့ layer တစ်ခုကိုတစ်ချက်နှိပ်ပါ။ပြီးရင် keyboard မှာရှိနေတဲ့ control ကိုဖိထားပြီးတော့နောက်ထပ် layer တစ်ခုကို click တစ်ချက်နှိပ်လိုက်ပါ။ပြီးတဲ့ခါမှာတော့ဒီမှာ link ဆိုတဲ့ပုံသဏ္ဍာန်လေးကိုလာပြီးတော့တစ်ချက်နှိပ်ပေးပါ။အပေါ် layer လေးကိုမျက်စိတစ်ချက်နှိပ်ပေးပါ။အောက်ကမှာရှိနေတဲ့ closest ဆိုတဲ့ layer လေးကိုတစ်ချက်နှိပ်လိုက်ပါ။ဒီလိုမျိုးမှတော့ original layer ကို copy ပါပြီးသားပြီဆိုလို့ရှိရင်တော့ဒီ closest ဆိုတဲ့အိမ်ကြီး layer လေးကိုမှပြန်มาဖြစ်ပါတယ်။အရင်ဦးဆုံးဒီအိမ်ကြီး layer ကိုမှတော့ချောมาဖြစ်ပါတယ်။ချောมาဖြစ်တဲ့ကြောင့်မလို့ two option ပါမှာ smooth two ကိုယူပါမယ်။ဒီချောတဲ့အခါမှာအမကသူ့ကိုဒီ brush ကို screen brush နဲ့သုံးပါတယ်။ဒီအဆင့်ကိုတော့အမပထမဦးဆုံးဖြတ်ထားတဲ့ဒီ brush တွေကိုပေါင်းထည့်ပြီးတော့ထည့်ထားမယ်ဆိုလို့ရှိရင်ဒီအဆင့်ကိုလုံးစီရမလို့ပါဘူး။ဒါမှမဟုတ်အခုမှထည့်ရမယ်ဆိုလို့ရှိရင်တော့ right click နှိပ်လိုက်ပါ။အရင်ဦးဆုံး smooth tool ကိုယူလိုက်ပါ။ပြီးတဲ့အခါမှာပုံပေါ်မှာ right click နှိပ်ပါ။ဘေးနားမှာရှိနေတဲ့ setting ပေါက်လေးကိုတစ်ချက်နှိပ်ပါ။ V-step brush ကိုတစ်ခါနှိပ်ပါ။သူ့ကို okay နှိပ်ပေးပါ။ပြီးရင်တော့ဒီမှာ setting brush ကိုတစ်ခါထပ်ပြီးတော့သွားပေးပါ။အဲ့ဒီမှာအမကအခုဒီမှာ skin brush ကိုယူပါမယ် skin strand လေးကိုတစ်ချက်နှိပ်ပြီးတော့ expand ကိုနှိပ်ပေးပါအခုထပ်ပြီးတော့တိုးလာတဲ့ brush တွေထဲကနေပြီးတော့65ဆိုတဲ့ number လေးကိုတစ်ချက်နှိပ်ပါဒါဆိုရင်ဒီ brush ပုံစံလေးရလာမှာဖြစ်ပါတယ် brush ကဆိုင်အသေးကြီးကိုတော့ keyboard မှာရှိနေတဲ့၄ဒေါင်ခွင်းလေးတွေနဲ့သုံးမှာဖြစ်ပါတယ်၄ဒေါင်ခွင်းလေးခွင်းအဆောက်ကိုနှိပ်မယ်ဆိုရင် brush ကဆိုင်ကသေးသွားပြီးတော့ခွင်းအဖွင့်ကို sorry ခွင်းအပိတ်ကိုနှိပ်မယ်ဆိုရင်တော့ဒီ brush ကဆိုင်ကကြီးလာမှာဖြစ်ပါတယ်ဒီမှာမတို့ stretch မှာ20ရာခိုင်နှုန်းထားပါမယ်။ပြီးရင်ဒီအဝတ်စားလေယာဉ်ကိုမတို့လောချပါမယ်။လောမချဘူးဆိုလို့ရှိရင်ဒီ bezel တွေကချောလို့ရှိရင်အပြင်တွေကိုဆွန်းကုန်မှာဆိုတဲ့အတွက်ကြောင့်ပါ။ဒါကြောင့်မလို့အရင်ဦးဆုံးချောမယ်ဆိုရင်လောချပါမယ်။ bezel lock ကိုနှိပ်ပါမယ်။ကျန်တဲ့ lock တွေကိုချမယ်ဆိုရင်တော့အမတို့ဒီပုံကိုချောလို့ရမှာမဟုတ်တော့ပါဘူး။ locket ဘေးနားမှာကဲ့ရဲ့ဖြစ်နေတဲ့ bezel lock ကိုနှိပ်ပြီးတော့လောချထားရမှာဖြစ်ပါတယ်။ပြီးရင်တော့အမတို့ဒီပုံလေးကိုချောပါပြီ။ဒီ smooth tool သုံးတဲ့အခါမှာအခုတင်တဲ့ပိန့်တိသင်္ကန်းစာကတော့ smooth tool ကအရေးကြီးဆုံးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီ smooth ကိုတည်တည်ချာချာလေးအသေးစိတ်ဆိတ်ရှည်လက်ရှည်လုပ်ပေးပါပုံဒီကိုလိုက်ချောတဲ့အခါမှာသူ့ရဲ့ကောက်ချောင်းတွေအတိုင်းအမားတို့လိုက်တင်လိုက်ပြီးတော့ချောပေးရမှာဖြစ်ပါတယ်ပုံချောတဲ့အခါမှာသူ့ရဲ့ကောက်ချောင်းတွေကိုပျောက်သွားအောင်မချောပါနဲ့ကောက်ချောင်းတွေပျောက်သွားမယ်ဆိုလို့ရှင်မားရရဲ့ပုံကပြားသွားမှာဖြစ်ပါတယ်ဒါကြောင့်မလို့သူ့ရဲ့ကောက်ချောင်းလေးတွေလှိုင်းအတုံလေးဆိုရင်လည်းအတုံလေးပုံအောင်လိုက်ပြီးတော့ချောပေးပါဒီလိုချောတဲ့အခါမှာလုံးဝအရာမကြံအောင်ချောပေးပါပုံကိုအကြီးကြီးချဲ့ပြီးတော့ချောပေးပါပုံပြင်တဲ့အခါမှာတုံးတဲ့ကီးတွေကတော့အကုန်အတူတူပါပဲမိမိရဲ့စိတ်ရှည်မှုနဲ့မိမိရဲ့စိတ်ကူးညံနဲ့ပေါင်းပြီးတော့ပုံတွေကတစ်ပုံနဲ့တစ်ပုံတူမှာမဟုတ်ပါဘူးအဲ့တော့ဒီပုံလေးကိုအမတို့ဒီမှာအကွက်လေးတွေမကျန်အောင်လိုက်ပြီးတော့ချောပေးပါဒီတစ်ခါမှာအားလုံးလိုက်စစ်ပါတပုံလုံးဒီအိမ်တစ်ထည်လုံးမှာဘယ်နှမအကွက်ကြံသေးလဲလိုက်စစ်ပေးပါပုံတပုံလုံးချောပြီးသွားပြီဆိုရင်တော့သူ့ကိုမတို့အလင်းမောင်ချိန်ပါမယ်အလင်းမောင်ချိန်မယ်ဆိုရင် keyboard မှာရှိနေတဲ့ control l ကိုနှိပ်ပါမယ်သို့မဟုတ် layer ထဲမှာရှိနေတဲ့ sorry image ထဲမှာရှိနေတဲ့ adjustment ထဲမှာရှိနေတဲ့ level ကိုလာပြီးတော့နှိပ်မယ်ဆိုလည်းရပါတယ် level မှာအလင်းလေးတင်ပေးပါမယ်အလဲကနေလဲရှေ့လေးကိုနည်းနည်းလေးတိုးပေးလိုက်ပါ okay ပေးပါမယ်
ถ้าพี่รอตู้มาเองก็พี่ยังสูบไม่เอาวายังเลยส่วนนี้เดี๋ยวพี่นี่จะจำรู้เอ็มมี่เรามาชินีเลยจะแม่เนี่ยมาชินีเลยสลัดที่กาลาลีเนี่ยมาเราตักหาถ้าพี่รอจะจำเปลี่ยนเดมามั้ยกาลาสุรเนี่ยเลยมามาก็ไวส์ราเลยก็จุยบามั้ยเชลูก็ไม่เนี่ยถ้าพี่รอชอบไปบ้างถ้าสูรุษย์ดีมาเอาวายังบางเว้ยมือเลยย่อตัวบ้างพี่เนาะมาเราสายยันสุราเลยก็แน่ๆเลยถ้าพี่รอดูไปบ้างแน่ๆแต่ดูไปบ้างมีอะไรลูกเชนเลยไม่ลาบ้างเชลูมาไม่เนี่ยคนละสังก์สายเอ็มมาไม่เนี่ยแดนพี่บล็อกมาเนี่ยเนลิชอบไปบ้างไม่เนี่ยนั่นเสร็จแล้วส่วนใหญ่ลาบไปพี่เรียกมาเรามาโอเคไปเลยบ้างไหมพี่เนาะตัวมาเรากับเพนที่มุดเรื่องนี้ลงมาพิจารณาจำลูกเอเยอุซงเลียอัติตะคุจูบ้างไหมเวซายเลียบอมาเลียอัติตะคุจูทาราพิจารณาดีเส้นงูต้องเป็นโซลูชันมาเราบรัชมาดิโลบรัชปงดระเลชินียาบามะตะเกลออมาร CF5 เนี่ย CF5 แท้เมียนเนี่ยบาชินตมาริဆိုရင်เนาะตะคาเรပါပါတယ် CF3 တို့ CF4 တို့ CF2 တို့သုံးเนี่ยบาชินအနေတမာริဆိုရင်เนาะထပ်ထပ်ပြီးရမှာဖြစ်ပါတယ်ဒီမှာစစ်တင်ပုံသဏ္ဍာန်လေးကိုတစ်ချက်နှိပ်လိုက်ပါပြီးတဲ့ခါမှာတော့ drive media brush ရာလေးကိုထပ်ထပ်ပြီးပါ expand ကိုနှိပ်ပြီးပါဒါဆိုရင်တော့အောက်မှာဒီလိုပုံသဏ္ဍာန်လေးပေါ်သွားပြီဖြစ်ပါတယ်။ဒါကြောင့်မလို့မာအေးဘရက်ရှ်လေးကိုတစ်ချက်နှိပ်လိုက်ပါ။အေးဘရက်ရှ်ကိုအခုသုံးတဲ့အခါမှာချက်ချင်းသုံးလို့မရသေးပါဘူး။သူ့ရဲ့ brush setting panel လေးကိုတစ်ချက်နှိပ်လိုက်ပါ။အခုဒီမှာဒီလိုပုံသဏ္ဍာန်မျိုးတွေဖြစ်နေမယ်ဆိုလို့ရှိရင်မာရဲ့ brush ကိုသုံးလို့မရပါဘူး။ဒါကြောင့်မလို့အမကအဲ့ဒီမှာဒီ brush ကိုပြင်ဖို့အတွက် setting ပေးထားပါတယ်။ file name မှာရှိနေတဲ့ open ကိုနှိပ်ပါ။ပထမအဦးဆုံးသင်ခန်းစာမှာပေးထားတဲ့ brush folder ထဲမှာDrive Media Brush Setting ဆိုပြီးတော့ပေးထားပါဗျ။အဲ့ဒီပုံလေးကိုဖွင့်ပြီးတော့ဒီမှာရှိနေတဲ့ရာဂိုင်နှုန်းတွေအတိုင်းလိုက်ပြီးတော့ပြင်ရမှာဖြစ်ပါဗျ။အရင်ဦးဆုံးဒီ brush မှာဒီလိုစုပ်တံပုံစံလေးကိုတစ်ချက်နှိပ်ပါ။ပြီးသွားတော့မှသူ့ဘေးနားမှာမြင်နေရတဲ့အတိုင်းဒီပုံထဲမှာမြင်နေရတဲ့ရာဂိုင်နှုန်းတွေအတိုင်းအမှတော့လိုက်ပြီးတော့ပြင်ရမှာဖြစ်ပါဗျ။ဒါကိုတော့ CF5 သမားတွေလိုက်လို့ဆရာမလို့ပါဘူး။ CF5 နဲ့ CC သမားတွေဒီအဆင့်ကိုလိုက်လို့ဆရာမလို့ပါဘူး။ตุสเปซมาแม่แท้ตาเนี่ยอแม่แท้ไล่ปาပြီးတဲ့ခါမှာ200ไกนုံးဆိုတော့200ไกนုံးထည့်လိုက်ပါပြီးရင်ဒီမှာမတော့တခြားအမှတ်ဖြုတ်ထားတဲ့နေရာကြီးဒီမှာဆိုလို့ရှိရင်အမှတ်တစ်ခုမှမရှိရပါဘူးဒီ smoothing တစ်ခုတည်းမှာပဲအမှတ်ရှိရပါဒီပုံထဲရဟာရအားလုံးနဲ့ညီပြီးဆိုတော့မှာမတော့ဒီကောင်လေးကိုပိတ်လိုက်ပါဒီတော့မှာမတော့ဒီ brush ကိုတုံးလို့ရမှာဖြစ်ပါတယ်အခုသင်ခန်းစာမှာဒီ brush dry media brush ကိုတုံးมาဖြစ်ပါတယ်ဒီအဆင့်က CF3 သမားတွေလောက်ရမှာဖြစ်ပါတယ် CF5 သမားတွေလောက်ဆရာမလိုပါဘူးပြီးတဲ့ခါမှာမတို့ brush မှာအခုမြင်နေရတဲ့ brush ပုံစံလေးကိုရွေးထားမယ် setting လမ်းချိန်ပြီးသွားပြီဆိုရင်တော့ size မှာမတို့1ပဲယူပါမယ် overstream မှာတရားရာခိုင်နှုန်းယူပါမယ် flow မှာတရားရာခိုင်နှုန်းယူပါမယ်ဒါက brush မှာအရင်ဦးဆုံးလာပြင်ထားရမှာဖြစ်ပါတယ်ပြီးသွားတဲ့ခါမှာမတို့ pump drill ကိုယူပါမယ်ပန်တူးယူတဲ့အခါမှာလဲ2 option ပါမှာ pipe straw လေးဖြစ်နေရပါမယ်အဲ့တော့အရင်ဦးဆုံးမတို့ဒီမှာဒီပုံလေးကိုပိတ်နေပုံစံလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီပုံကိုဆွဲမယ်ဆိုလို့ရှိရင်ကောက်ချောင်းလေးပုံစံတန်လေးတွေကိုအမအောင်လိုက်ပြီးတော့ပန်တူးလေးနဲ့လိုက်ဆွဲပေးပါဒီစားမတ်ကိုဖြတ်ချင်တယ်ဆိုလို့ရှိရင် control ကိုဖိပြီးတော့တခြားနေရာလေးမှာကလစ်တစ်ချက်နှိပ်လိုက်ပါပြီးရင်မတို့နောက်တစ်နေရာကိုဆွဲပါမယ်ပြီးရင်အပြင်မှာကလစ်တစ်ချက်နှိပ်ပေးပါ control ကိုဖိပြီးတော့နှိပ်ရမှာဖြစ်ပါတယ်အပြင်မှာ control ဖိပြီးတော့တစ်ချက်နှိပ်ပေးပါဖိဆွဲပါမယ်ဒီအမှတ်လေးကိုဖြတ်ချင်တယ်ဆိုရင် control ဖိပြီးတော့အပြင်မှာတစ်ချက်နှိပ်ရမှာဖြစ်ပါတယ file ကိုလုံးကြည့်တဲ့အခါမှာနံပါတ်စင်အတိုင်းလိုက်လုပ်ကြည့်ပေးပါတကယ်လို့အဲ့ဒီနံပါတ်စင်မှာဥမာနံပါတ်1ကိုလုံးကြည့်လို့မရဘူးဆိုရင်ချက်ချင်းပေးပါနံပါတ်2ကိုကြောမသွားပါနဲ့နံပါတ်1ကိုရမှနောက်ထပ်နံပါတ်2ကိုလုံးလို့ရမှဖြစ်ပါတယ်ဒါကြောင့်မလို့ file တစ်ခုချင်းစီကိုအရင်ဦးဆုံးလိုက်လုပ်ကြည့်ပေးပါအခုဒီမှာမတို့ဒီကောက်ချောင်းလေးတွေကိုလိုက်ပြီးတော့ပန်တူးလေးနဲ့လိုက်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့ဒီပေါ်မှာ right click နှိပ်လိုက်ပါပြီးရင်မတို့ stroke pass ရာလေးကိုယူမှဖြစ်ပါတယ်2မှာတော့အမတို့ brush ကိုယူมาဖြစ်ပါတယ်ဒီမှာ pressure ဆိုတဲ့နေရာလေးမှာအမှတ်ထည့်ထားပါမယ်ပြီးရင် okay ပေးလိုက်ပါ
sorry ဒီမှာအမတစ်ဆင့်ပြောဖို့ကြံသွားပါတယ် control set နဲ့အနုပြန်ခေါ်လိုက်ပါမယ်ဒီပုံမှာအနက်ရောင်ဖြစ်နေရပါမယ်ဒီမှာအမတို့လာပြီးတော့အနက်ရောင်ယူလိုက်ပါမယ် foreground မှာအနက်ရောင်ယူထားရမှာဖြစ်ပါတယ် keyboard မှာရှိနေတဲ့ D ကိုနှိပ်လိုက်မယ်ဆိုရင်လည်း foreground ကအနက်ရောင်ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့မအားတို့ဒီပုံမှာ foreground ကအနက်ရောင်ဖြစ်ပြီဆိုတော့မှ pan tool နဲ့ right click နှိပ်ပါမယ်ပြီးတဲ့အခါမှာ stroke brush ကိုနှိပ်ပါမယ် tool မှာ brush ကိုရေးပါမယ်ဒီမှာအမှတ်ထည့်ပါမယ်ပြီးရင် ok ပေးပါမယ်ဒါရပြီဆိုလို့ရှိရင်တော့မအားတို့ delete နဲ့ဖြတ်လိုက်ပါမယ်ဟောဒါဆိုလို့ရှိရင်မအားတို့ခဲတဲ့နဲ့ဆွဲထားတဲ့ပုံစံတန်လေးတွေဖြစ်သွားပါပြီပြီးတဲ့အခါမှာ filter ထဲမှာရှိနေတဲ့ blur ထဲမှာရှိနေတဲ့ gaussian blur ကိုယူပါဒီမှာ radiant နဲ့နည်းနည်းလေးပဲဝါးပေးမှာဖြစ်ပါတယ်1လောက်ဆိုလို့ရှိရင်ရပါပြီ okay ပေးပါမယ်ပြီးရင်တော့မတို့ eraser tool ကိုယူပါမယ် eraser tool မှာ overstring 50လောက်နဲ့ flow လဲ50လောက်နဲ့နည်းလေးလိုက်ဖြတ်ပါမယ်အကုန်လုံးဖြတ်သွားအောင်ဖြတ်ရမှာမဟုတ်ပါဘူးအနည်းငယ်လိုက်ပါပြီးတဲ့သဘောပါဒီစနေပြီးပြီဆိုလို့ရှိရင်တော့မတို့အိမ်ပုံစံတန်ကိုလှုပ်လို့ပြီးသွားပါပြီ။ဒါဆိုလို့ရှိရင်မတို့လေယာဝမ်းနဲ့အိမ်အင်းနဲ့ကိုပေါင်းလို့ရပါပြီ။အပေါ်လေယာဝမ်းကိုကလစ်တစ်ချက်နှိပ်လိုက်ပါ Control E နဲ့အောက်ကအိမ်အင်းနဲ့ပေါင်းလိုက်မှာဖြစ်ပါတယ်။ဒီစနေရပြီဆိုလို့ရှိရင်လည်း Control S နဲ့စေပြီးထားပါ။ပြီးတဲ့ခါမှာဒီနူပုံလေယာဉ်ကိုတစ်ချက်ပြန်နှိပ်ပါပြီးရင်သူ့ကိုတစ်ခါထပ်ပြီးတော့မအားတော့ control ချင်းနဲ့တစ်ခါထပ်ပြီးတော့ပွားပေးပါဒီလူပုံလေယာဉ်ကိုပွားတာဖြစ်ပါတယ်ပြီးရင် filter ထဲမှာရှိနေတဲ့အားသားထဲမှာရှိနေတဲ့ high pass ကိုနှိပ်ပေးပါအဲ sorry မပြောတာဖြစ်ပါတယ် control ကိုဖိပြီးတော့ဒီလူပုံလေယာဉ်လေးကို click တစ်ချက်နှိပ်ပြီးတော့ selection ပေးပေးပါပြီးရင်တော့ edit မှာရှိနေတဲ့ fill ကိုနှိပ်ပေးပါပြီးဒီမှာမတို့50ရာခိုင်နှုန်း gray ကိုရွေးပေးပါ over street တရားထားမှာဖြစ်ပါတယ် okay ပေးမှာဖြစ်ပါတယ် control d နဲ့ selection ဖြောက်ပေးပါပြီးရင်လေယာဘောက်မှာရှိနေတဲ့ soft light ကိုရွေးပေးပါအဲ့တော့မတို့ဒီမှာ soft light လွှဲထားတဲ့လေယာပေါ်မှာပဲ dash and band ကိုခြိုင်မှာဖြစ်ပါတယ်ဒါကတော့မျက်နှာကို view dash လောက်တဲ့နေရာမှာသုံးတာဖြစ်ပါတယ်အရင်ဆုံး band 2လေးကိုသုံးပါမယ် band 2မှာ mid tone နဲ့မတို့ exposure မှာ30လောက်ပဲထားပါမယ်မဲတဲ့နေရာလေးတွေကိုသူနဲ့လိုက်ပြီးတော့ပို့ပြီးတော့မဲအောင်လုပ်ပေးတာဖြစ်ပါတယ်အဲ့တော့အမတို့အနာသားဝါးနေတဲ့ brush ပုံစံတန်လေးကိုယူပြီးတော့မဲမဲ့နေရာလေးတွေကိုလိုက်ပြီးတော့ပို့ပြီးတော့မဲပေးပါဒီလိုနှာခေါင်းနေရာလေးတွေဒီလိုအရင်နေရာလေးတွေကိုလိုက်မဲပေးရတာဖြစ်ပါတယ်ဒါကတော့ပုံကိုကြွအောင်လိုက်လုပ်ပေးတာဖြစ်ပါတယ်ဘန်2ကိုတော့တိတ်မတော့ဘူးမအားတို့ drag 2ကိုအများဆုံးသုံးပါမယ်သူ့မှာ exposure မှာ20လောက်ပဲထားပါ mid တုံးမှာ mid တုံးပဲယူมาဖြစ်ပါတယ်ဒီမှာ product တုံးမှာအမှတ်ဖြုတ်လိုက်ပါပြီးရင်မအားတို့ဒီမှာနဖူးနေရာလေးမှာလင်းသွားအောင်လေးပုတ်ပေးပါပြီးရင်ဒီလိုပါနေရာလေးတွေကိုလည်းအလင်းလေးတင်ပေးပါပြီးဒီလိုမျိုးလင်းနေရာလေးတွေကိုလိုက်ပြီးတော့ထပ်ပြီးတော့အလင်းတင်ပေးပါမေးစိနေရာလေးကိုလည်းလိုက်ပြီးတော့အလင်းတင်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီလိုအဖြူနေရာလေးတွေကိုလည်းမအားလိုက်ပြီးတော့လင်းတင်ပေးပါဒီကောင်လေးကိုမျက်စိမိတ်ပြီးတော့ကြည့်ကြည့်လိုက်ပါအမမြင်သာအောင်ပြပါမယ်ဒီနေရာလေးကိုအလင်းတင်ပါမယ်အခုပန်တူးနဲ့ဆွဲပြတဲ့နေရာလေးတွေကိုအလင်းတင်မှာဖြစ်ပါတယ်ဒီလိုနေရာလေးကိုအလင်းတင်ပါမယ်ပြီးရင်ဒီနားလေးကိုအလင်းတင်ပါမယ်ပြီးရင်ဒီလိုနှာခေါင်းနေရာလေးတွေကိုအလင်းတင်ပါတယ်ဒီလိုမေးစိနေရာလေးတွေကိုအလင်းတင်ပါတယ်ဒီလိုနေရာလေးတွေကိုပို့ပြီးတော့လင်းသွားအောင်အလင်းတင်တာဖြစ်ပါတယ်
ပြန် drop to เนี่ยပဲမအားမျက်လုံးလေးကိုပို့ပြီးတော့ဖြူသွားအောင်ဒီနားလေးတွေကိုလိုက်ပြီးတော့ဖြူပေးပါဒီလေ sorry ဒီခဲအောင်ဖြစ်နေတဲ့လေယာဉ်ကိုမအားရဲ့လေယာဉ်တွေအားလုံးရဲ့အပေါ်ကိုတင်လိုက်ပါဒီလေယာဉ်ကိုတစ်ချက်နိုင်ပြီး control ရဲ့ shift ကဲခွင်းပိတ်လေးရဲ့ကိုနှိပ်လဲရပါတယ် keyboard မှာရှိနေတယ်ဒါမှမဟုတ်လေယာဉ်ထဲမှာရှိနေတယ်array နဲ့မှာရှိနေတယ် brain to function ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်လေဒီနေရာလေးကအပေါ်ရောက်သွားမှာဖြစ်ပါတယ်ပြီးတဲ့အခါမှာမတို့ aim မှာလည်းလိုက်ပြီးတော့အဖြူတင်လို့ရမယ့်နေရာလေးမှာလိုက်တင်ပေးပါဒီလိုအဖြူရောင်ဖြစ်နေတဲ့နေရာလေးကိုပို့ဖြူအောင်လုပ်ပေးပါဒါမှသာပုံမှန်ပို့ပြီးတော့ကြွအောင်မှာဖြစ်ပါတယ်ဖြူတဲ့နေရာလေးတွေကိုပို့ဖြူအောင်မဲတဲ့နေရာလေးတွေကိုပို့မဲအောင်လုပ်ပြီးတော့ပုံကပို့ပြီးတော့ကြွတတ်သွားတာဖြစ်ပါတယ် aim ရတော့မတို့ overview ကိုမြများလေးထားလို့ sorry exposure ကိုမြများလေးထားလို့ရပါတယ်ဖြူနေတဲ့နေရာလေးတွေကိုပို့ဖြူအောင်မဲတဲ့နေရာလေးတွေကိုပို့မဲအောင်လုပ်လို့ရှိရင်ပုံကအရန်ကိုဖောင်းပြီးတော့ကြွားသွားမှာဖြစ်ပါတယ်ဟောကြည့်ရတာအရန်ကွာသွားပြီနော်ဒီနေရာလေးကိုလှုပ်လိုက်တာလည်းပြီးတော့ control s နဲ့တစ်ခါဆေးထားပေးပါမယ်ပြီးရင်မတို့စပယ်လေယာဉ်ကိုသွားมาဖြစ်ပါတယ်အခုဒီမှာမတို့ level နဲ့ချိန်ပြီးသွားတဲ့အခါမှာ cap နဲ့တခါထပ်ပြီးတော့ချိန်မအောင်ပဲမျက်နှာမှောင်နေတယ်လို့ခံစားရပါတယ်ဒါကြောင့်မလို့အိမိတယ်မှာရှိနေတဲ့အချက်မဲ့နဲ့မှာရှိနေတဲ့ cap လေးနဲ့အလေးအားနေကင်ပြီးတော့နည်းနည်းလေးပဲဂလင်းလေးတင်ပေးပါအရမ်းများသွားရင်လည်းမကောင်းပါဘူးဒီလောက်တင်ပြီးသွားပြီဆိုလို့ရှိရင်မတို့ okay ပေးပါမယ်ပြီးရင်မတို့ဒီbody ရဲ့အပေါ်မှာလေယာအစ်တစ်ခုယူပါမယ်အဲ့တော့ body ကိုတစ်ချက်နှိပ်ပါမယ်ပြီးသွားတဲ့အခါမှာလေယာ pouch မှာ create a new လေယာကိုတစ်ချက်နှိပ်ပါပြီးတဲ့အခါမှာမတို့ဒီမှာ color pouch ကိုအပေါ်မှာရှိနေတဲ့ foreground color pouch လေးကိုတစ်ချက်နှိပ်ပေးပါအဲ့ဒီမှာ c ဆိုတဲ့သင်္ကေတလေးပြီးနောက်မှာ section လို့ရိုက်ထည့်ပါမယ် m မှာတော့မတို့45လို့ရိုက်ထည့်ပါမယ် y မှာတော့60လို့ရိုက်ထည့်ပါမယ်ပြီးတဲ့အခါမှာ okay ပေးလိုက်ပါဒါကအမြဲတမ်းပုံသေးမဟုတ်ပါဘူးတကယ်လို့မိမိပုံမှာကာလာလာနေတာလေးတွေရှိမယ်ဆိုလို့ရှိရင်လည်းမတော့ eye dropper tool လေးနဲ့လိုက်ပြီးတော့ရွေးပေးရမှာဖြစ်ပါတယ်ဒီပုံမှာတော့ကာလာတိတ်လာတာမတွေ့တဲ့ကြောင့်မလို့အမဒီကာလာဒီအသားရောင်နဲ့နီးစက်မဲ့ကာလာလေးကိုအမရိုက်ထည့်တာဖြစ်ပါတယ်ဒီ C မှာ18 M မှာ45 Y မှာ60ရိုက်ထည့်ပြီးသွားပြီတော့ okay နေပါမယ်ပြီးတဲ့အခါမှာမ brush tool ကိုယူပါမယ် over stream မှာတရားထားပါမယ် flow မှာတရားထားပါမယ် right click နှိပ်ပြီးတော့brush ကပုံတံကိုရွေးมาဖြစ်ပါတယ်ဒီမှာဒီ brush ကတော့အနားသားတွေမှာဝါးနေတဲ့ brush လေးကိုရွေးပေးပါပြီးရင်မ size မှာ100ကျော်လောက်ထားပါ sorry control z အသေးအကြီးနဲ့လိုက်ပြီးတော့မိမိ brush size ကိုအသေးကြီးလိုက်ချိန်လို့ရပါတယ်ပြီးသွားတဲ့အခါမှာမတို့ဒီမှာအောက်က body layer လေးကို selection ပေးมาဖြစ်ပါတယ် control ကိုဖိထားပါပြီးတဲ့အခါမှာဒီ body မှာ body ဆိုတဲ့စာသားပေါ်မှာသွားပြီးတော့ click တစ်ချက်မနှိပ်ပါနဲ့ဒီလူပုံတံနေရာလေးမှာ click တစ်ချက်နှိပ်ပေးပါဒါမှသာဒီလိုမျိုး selection လေးဝင်သွားမှာဖြစ်ပါတယ် layer selection ဝင်သွားမှာဖြစ်ပါတယ် control ကိုဖိပြီးတော့စာသားနေရာမှာသွားပြီးတော့ select ပေးလို့မရပါဘူး control ကိုဖိထားပါပြီးသွားတဲ့အခါမှာဒီလိုလူပုံတံလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီလိုဘေးနားမှာ selection ရမှာဖြစ်ပါတယ်ပြီးတော့မှမိမိယူထားတဲ့ layer အစ်တစ်ခုပေါ်အစ်စ်ပေါ်ကိုသွားပြီးတော့ click တစ်ချက်နှိပ်ပေးပါဒီလေယာအစ်စ်ပေါ်မှာပဲဒီ brush ကိုဆွဲมาဖြစ်ပါတယ်ဒီလူလေယာမှာသွားပြီးတော့ဆွဲလို့မရပါဘူးဆောင်းနာတော့မမတို့ယူထားတယ်ဒီလေယာအစ်စ်ပေါ်မှာတစ်ချက်သွားပြီးတော့နှိပ်ပေးပါပြီးတဲ့အခါမှာ overstreet ကတရား flow ကတရားပြီးရင်မှဒီမှာဒီ brush လေးနဲ့လိုက်ပြီးတော့ဆွဲมาဖြစ်ပါတယ်မျက်ခုံးမွေးနေရာတွေခြံထားมาဖြစ်ပါတယ်မျက်ခုံးမွေးရယ်မျက်လုံးရယ်ဗစက်ရယ်ကိုခြံထားมาမယ်တဲ့နဲ့နေရာတွေအကုန်လုံးကို brush နဲ့လိုက်ပြီးတော့ပုတ်လိုက်ပါဒါဘာကြောင့်လဲဆိုလို့ရှိရင်မတော့အသားရောင်ညှိကျင်တဲ့အတွက်ကြောင့်မလို့ဒီကောင်လေးတွေကိုလိုက်ပြီးတော့ညခုံးမွေးခြံထားပါတယ်မျက်လုံးခြံထားပါတယ်နှာခမ်းခြံထားပါတယ်တဲ့နဲ့နေရာတွေအကုန်လုံးကိုမတော့ brush နဲ့လိုက်ပုတ်လိုက်ပါနေရာတွေမကြံခဲ့စေနဲ့เนาะနေရာတွေကြံခဲ့လို့ဆိုရင်ပြီးရင်ကွက်နေတာသိတာပါတယ်ပြီးတဲ့အခါမှာ selection ဖျောက်ဖို့အတွက် keyboard မှာရှိနေတဲ့ control d ကိုနှိပ်ပေးပါ
ဒီ layer box မှာအမတို့လာပြီးတော့ color ဆိုတာလေး sorry bit light ဆိုတာလေးကိုလာပြီးတော့ရွှေ့ပေးပါပြီးရင်ဒီ layer 2ကိုပဲအမတို့တစ်ခါထပ်ပြီးတော့ layer ပွားပေးပါ control g နဲ့ layer ပွားမှာဖြစ်ပါတယ်ဒီမှာတစ်ခါထပ်ပြီးတော့အမတို့ color ဆိုတာလေးကိုလာရွှေ့ပေးပါအခု bit light ရောက်တဲ့အတွက်ကြောင့်မို့ color ကအရင်တောင့်နေပါတယ်ဒါကြောင့်မို့အမတို့စောင်းနာတော့မှ bit light လောက်ထားတဲ့ layer 2ကိုသွားပြီးတစ်ချက်နှိပ်ပါ overstream မှာ short ပေးပါOverstream မှာ30လောက်ပဲထားပေးပါပြီးရင်ဒီမှာအသားရောင်လေးရာကိုပြင်လာပါသူ့လည်း Overstream နည်းနည်းလေးပဲ short ပေးပါသူ့မှာတော့80လောက်ထားပါမယ်မတို့ပြီးရင်ဒီလေယာသုံးခုလုံးကိုပေါင်းလိုက်မှာဖြစ်ပါတယ် Control E ကိုနှိပ်ပါမယ်ပြီးတဲ့ခါမှာတော့အမတို့ဒီမှာလေယာအစ်စ်တစ်ခုတစ်ခါထပ်ပြီးတော့ယူပါမယ် foreground color မှာအမတို့ပန်းရောင်လေးတစ်ခါသွားပြီးတော့ယူပေးပါသူ့ရဲ့နှာခမ်းမှာရှိနေတဲ့ပန်းရောင် color လေးကိုလာပြီးတော့ယူမယ်ဆိုလည်းရပါတယ်ဒီမှာပန်းရောင် color တိတ်မတွေ့ဘူးဆိုလို့ရှိရင်တော့သူနဲ့နီးစပ်မဲ့အမတို့ဒီမှာပန်းရောင် color လေးကိုလာပြီးတော့ယူပေးပါပြီးရင် okay ပေးပါမယ်လေယာအစ်စ်ပေါ်မှာအမတို့ brush နဲ့ဆွဲပါမယ်နှာခမ်းသားတိုင်းလိုက်ပြီးတော့ဆွဲပေးပါပြီးဒီမှာ color ကိုယူလိုက်ပါ overstream ကို short ပေးလိုက်ပါ overstream မှာ30လောက်ပဲထားပါမယ်15လောက်ထားကြည့်ပါမယ်ဒါဆိုလို့ရှင်အရင်မရဲသွားတဲ့ကြောင့်မတို့15လောက်ထားပါမယ်ပြီးရင်ဒီ layer 2နဲ့အောက်မှာရှိနေတဲ့ layer လေးနဲ့ကိုပေါင်းပေးပါ layer 2ကို click တစ်ချက်နှိပ်ပါမယ် keyboard မှာရှိနေတဲ့ control e ကိုနှိပ်ပါမယ်ဒီစနေရပြီးသွားပြီဆိုလို့ရှင်တော့မတို့သူ့မျက်နှာကိုလိုက်ပြီးတော့ပိန့်တင်တဲ့တူအောင်လိုက်ပြီးတော့ပြင်မှာဖြစ်ပါတယ်။ဒါကြောင့်မလို့မတို့အရင်ဦးဆုံးလေယာအစ်စ်တစ်ခုယူပါမယ်။ပြီးရင် brush size ကိုယူပါမယ်။ brush cap ပုံစံမှာကိုရွေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ right click နှိပ်ပါမယ်။အဲပထမမတို့အိမ်မှာလုပ်ခဲ့တဲ့လိုမျိုးဒီလိုစုပ်တန်လေးကိုရွေးပေးပါ။ပြီးရင်ဒီမှာ size မှာမတို့1လောက်ပဲထားပါမယ်။ overstream တရားထားပါတယ် flow တရားထားပါတယ်။ဒီအဆင့်ပြီးသွားပြီဆိုရင်မတို့ pan do ယူပါမယ်။ပြီးရင်ဒီမှာမျက်လုံးအပေါ်နေရာလေးကိုမတို့ဆွဲလိုက်ပါမယ်။ပြီးအပြင်မှာ click control ကိုဖိပြီးအပြင်မှာတစ်ချက်နှိပ်လိုက်ပါပြီးရင်မျက်လုံးအောက်အရစ်ကိုဆွဲပါမယ် control ကိုဖိပြီးတော့အပြင်မှာ click တစ်ချက်နှိပ်ပေးပါပြီးရင်ဒီဘက်မျက်လုံးကိုဆွဲပါမယ် control ကိုဖိပြီးတော့အပြင်မှာတစ်ချက်နှိပ်ပေးပါအောက်မျက်လုံးကိုဆွဲပါမယ် control ကိုဖိပြီးတော့အပြင်မှာတစ်ချက်နှိပ်ပေးပါအပေါ်ကမျက်ရည်လိုင်းလေးကိုဆွဲပါမျက်ရည်လိုင်းမရှိတဲ့သူမျိုးဆိုရင်တော့ဒါနေရာကိုဆွဲစရာမလိုပါဘူးcontrol ဖိပြီးတော့အပြင်မှာကလေးတစ်ချက်နှိပ်ပေးပါမျက်ရည်လိုင်းဆွဲပါမယ် control ဖိပြီးတော့အပြင်မှာကလေးတစ်ချက်နှိပ်ပေးပါပြီးတဲ့အခါမှာအမတို့အခုယူထားတဲ့ layer အစ်စ်ပေါ်မှာ right click နှိပ်ပြီးတော့ stroke pad ကိုနှိပ်ရမှာဖြစ်ပါတယ်ဒီမှာအမတို့ brush size ကိုယူ sorry 2မှာ brush ကိုယူပါတယ်ဒီမှာ pressure မှာအမတို့အမှတ်ချထားပါတယ်ပြီးရင် okay ပေးလိုက်ပါမယ် sorry အမကဒီမှာအယောင်မှားပြီးယူထားတဲ့အကြောင်းမလို့ control set ပြန်ခေါ်ပါဒီပေါ်မှာမတို့အနက်ရောင်ယူရမှာဖြစ်ပါတယ်အနက်ရောင်စစ်စစ် R0 G0 B0 ဖြစ်တဲ့အနက်ရောင်စစ်စစ်ကိုယူထားပါပြီးမှ right click နှိပ်ပြီးတော့ stroke pad ကိုယူပါပြီးရင် okay ပေးလိုက်ပါ delete နဲ့ pad တွေကိုဖြတ်လိုက်ပါအခုမတို့ယူထားတဲ့ pad လမ်းကြောင်းလေးကသေးနေရလို့ဆိုလို့ရှိရင် filter ထဲမှာရှိနေတဲ့အားသားထဲမှာရှိနေတဲ့ minimum လေးကိုရွေးပါပြီးရင်မတို့အဲ့မှာ2လောက်ပဲထားပါမယ်ပြီးရင် okay ပေးလိုက်ပါဒီအစင်းတရောက်ပြီဆိုလို့ရှိရင်မမျက်လုံးကိုသွားပြီးတော့ယူมาဖြစ်ပါတယ်မျက်လုံးဖိုင်လေးကိုဖွင့်ပေးပါဖိုင်ထဲမှာရှိနေတဲ့ open မဒါမို့ပေးထားတဲ့ထဲက iphora လေးကိုဖွင့်ပေးပါအဲ့ထဲကနေပြီးတော့မိမိကြိုက်တဲ့မျက်လုံးပုံစံလေးကိုဖွင့်လိုက်ပါပြီးရင်ဒီမျက်လုံးကိုဟိုဘက်မျက်လုံးထဲကိုဆွဲထည့်มาဖြစ်တဲ့ကြောင့်မလို့ control a control c မျက်လုံးပုံကိုပိတ်ပါပြီးရင်ဒီပုံမှာလာပြီးတော့ control v နဲ့မျက်လုံးနေရာလေးကိုချပေးပါပြီးရင် keyboard မှာရှိနေတဲ့ control t ကိုနှိပ်ပြီးတော့မျက်လုံးရဲ့ size ကိုကြီးပေးပါသူ့ရဲ့အနေထားအတိုင်းမျက်လုံးရဲ့မျက်အိမ်လေးတွေကိုလိုက်ပြီးတော့အသေးကြီးချိန်ပြီးမှဖြစ်ပါတယ်အသေးစိတ်သွားခြင်းနဲ့ဆိုရင် keyboard မှာရှိနေတဲ့ f arrow left arrow တွေနဲ့သွားပေးပါပြီးရင်အမှန်ချစ်ပေးပါ
ทีมยาล้งเลียก็มารู้ซ้อนหน้าลงมาสวยไล่ได้ยินเช้าเนี่ยเอามาชินียามาเพียบไปเลยมูดูลีเนี่ยเตะซีไล่บีร์ก็คอนโทรsorry คีย์บอร์ดมาชินีเนี่ยทาวเอโร่ F เอโร่ลีเนี่ยไล่บีร์เพียงมาเพียบไปเลยนอกจากยาล้งหัวเลียตะขาทับวาบีร์ที่พม่าลาบีร์เทียมาเพียบไปเลยเตะจีเชมูด้วยคอนโทรลดีลาบีร์เตะจีไล่บีร์เชมีมาเพียบไปเลยดิโลแทบิดาบีโซลูชันเนาะมาเราดิมยาล้งนักหูเลียปังไล่ปามเอคอนโทรลอีเนี่ยเลียปังมาเพียบไปเลยปีแรกขามามาเราดิมาตู้ฟ้ามาชินีเนี่ยอีริซาตู้กูลาอยู่ว่าโอเวอร์สตรีมาเดียฟลูมาเดียทาบีร์อปอกมาปูนี่ได้มีเล่าเนี่ยไล่เพียบไปบ้างดีไล่เจ้าเนี่ยพี่คนทั้งนี่ได้มีเล่าเนี่ยกงล้งไล่เพียบไปยามาเพียบไปเลยปองโอจีเช่บีร์ตีสีเหลืองไปบ้างมารู้สนาสวยท่าเลยมีเจ้าเนี่ยพี่มาทั้งนี่ได้หาได้กงล้งไล่เพียบไปยามาเพียบไปเลยดีสิ่งที่ยาบีโซลูชันมารู้คอนโทรลเอสเนตคาสทับบีร์เซบีทาบ้างพี่ตัวแรกค่ะมามารูปแปนดูว่าเป็นยูบาไหมนักข่าวเนี่ยอะไรก็สลับไปบ้างที่นั่นเรียกว่าสลับไปบ้างพี่เลียอัดติดคู่ยูบาไหมพี่แรกค่ะมาบรัชก็ยูบาบรัชมามารูดิลูติงเกต้าเลยใส่มาก้าวันพี่ยาบาไหมพี่แปนดูว่าเป็นยูบาไรคลินในบีร์สต็อกเปอร์ก็ในบีบ้างโอเคในไลบ้างพี่เดลี่ยังที่ลุงยูดีจ้าเนี่ยมีโซลูชันแต่มันลาบ้าวฟิตาร์เรมาชินีเนี่ยเป็นลาเรมาชินีเนี่ยการเสียบลาบ้าวอยู่บีบ้าเป็นโอเคบีบีบ้าเป็นเนาะอีริซาดูบูอยู่บีบ้าโอเวอร์สตรีมามารุตเซลล์ไปทาบ้าไหมเป็นเนเนลี่ไลบีร์โอ้พี่ดีพี่ดีโอเนเนลี่ไลพี่บีบ้าเป็นมารุตในเวนาลีดูเลยไอ้ลุงยูเวลาลุงบีอามาพี่ป่าเลยbrush แก้ปมตระหนักรอสาวน่ารำมาพิจารณาได้ที่ชมปมตระหนักเลยเป็นไซกูรอวันเราไปทาทาไปบ้างตะขาตะช้าหามาต้องได้อุสุลุเชนที่กางตะขาทับไปรอเปลี่ยนเสียมันรู้ว่าอู้ปีมารู้เลียติดตะคุยอยู่บ้างไรคลินในบีรอสโตรเป้โอเคไปบ้างปีเดลินเนปชาไลบ้างปีดีน้าเนี่ยอะไรเดี๋ยวเลยมารู้สลับไปบีรอสโตรเป้โอเคไปไลบ้างเดลินเนปชาไลบ้างดีมีอยู่เนี่ยเอาเลยมารู้ปมสวยทาได้ปมตระหนักดูเอาไลบีรอแปนดูไปบ้างเปลี่ยนเป็นมาเกลือชั้นในบ้าไรเกลือในบิสโตรโกในบ้าโอเคไปเลยบ้าเปลี่ยนฟิตาร์เรมาชินีเนี่ยเป็นลาลีเนี่ยคาซีเนี่ยเป็นลาลีเนี่ยวันละวาบีบ้าเปลี่ยนอีริซาดูเลเนี่ยเนงเงี้ยไรปีโรพี่บีบ้าโอเวอร์สตรีทเซลล์เนี่ยแบบพี่มาพี่ป่าเลยกองกองอะไรแบบพี่ไลน์เอาเนาะถ้าเกิดเรามาเราอันนี้อย่างนี้เนี่ยไรปีโรเก้าจังไรดาพี่ป่าเลยดีอันนี้อย่างลีดีก็ดีน่าลีดีไล่เราเด้พี่ตัวเองมีอยู่ลีเราเด้นักข่าวเนี่ยลีดีเราดับเฉพาะเลยพี่ยังเนาะมารู้อัพชูยังเก่าจังลีไล่ยามาเฉพาะเลยถ้าจำเราไม่เลียตะคุตะขาทับไปเราอัตตะคุทับอยู่บ้างไหมแปนดูก็เปลี่ยนอยู่บ้างไหมพี่ดีนักข่าวปอนี่ยังลีดีก็มารู้สละ sorry แปนดูเนี่ยสวยไปบ้างดีเก่าจังเฉพาะด้วย control เนี่ยพี่บีเปลี่ยนในไปบ้างเปลี่ยนในไปบ้างนักข่าวปอไลน์ลีดีก็มารู้แปนดูเนี่ยไล่สวยไปบ้างเปลี่ยนในไปบ้างสลับภาพด้วยเปลี่ยนในไปบ้างพี่ดีมากเมื่อก่อนหน้าลีดีอพิวลีเทมาพี่ป่าเลยที่หน้าลีดีเลยอพิวจะจ้างเทมาไหมหน้าลีดีเลยอพิวจะจ้างเทมาไหมที่หน้าลีดีมาเลยอพิวอันนี้ไงลีไลเทไปบ้างพี่เรียกข้ามาเลียอยู่ท่าเรืออติปอมามาโรที่ปอมาอันนั้นมาเข้ารอบไปเนี่ยผิวเปลี่ยนยิ่งมาผิดไปเลยบรัชก็สอนเรามาอยู่ท่าเรือสุดเดิมบุตรนั่นเลยพี่ตัวเองบรัชไซก็วันละเวทาบีโรอยู่ท่ายามาผิดไปเลยที่บรัชมาที่ลูกบุตรนั่นมาเข้าบุษโลเชมาโรเปลี่ยนบีโรเปลี่ยนอยู่ไรเอาเนาะเป็นเนาะแปนดูก็อยู่บ้านไหมไรเกลนี่บ้านไหมสโตรเปอร์ก็อยู่บ้านไหมโอเคไปไล่บ้านไหมแต่ลีเนี่ยจะไล่บ้านไหมมารูปีท่าเรือผิวไหลจางลีดีก็ตีนี่จะจำรูฟิตาเรมาชินีอาตาเรมาชินีเนมินิเอโกในบีบ้าดูเราทาบีโรโอเคไปบีบ้าพี่มารูดีมาสมูดูอยู่บีโรน้าซองลีดีก็ไล่บีโรว้าตาเราบีบ้าน้าซองลีดีก็ไล่บีโรพี่น้ำเชื่อป่าเลย
ตัวเลยมารู้ฟิตาได้มาชินีเลยเปล่าได้มาชินีเลยค่ะสิ่งนี้เปล่าเลยเนี่ยเนี่ยไงเปล่าเลยวะพี่ต้องให้มารู้เลียดได้คุยที่อยู่บ้านไหมดีนักข่าวเนี่ยเลี้ยนี่อย่างเร็วนะคะแทบปีรอแปนดูสอรี่แปนดูเนี่ยสวยวีบ้าพี่พี่มาจะใช้ในไลบ้าไรกลินในวิสต์ตรงเนี่ยผิวยางประมาณท่ามาเนาะพี่โอเคไปไลบ้าตู้ก็รอมารู้ดีมามินิเอมาเมียๆเลยท่าบ้าจะป่าเลยพี่โอเคไปไลบ้าในยาก็เขาไปกดจนน้อยจะจำรู้มามุดดูเลยอยู่วีรอเนี่ยเงี้ยช่วยไลบ้าไหมพี่ตัวอะไรคะมาฟิตาได้มาชินีเลยเปล่าได้มาชินีเลยคาสินเย่เปล่าลีเนี่ยว้าไปเลยปะดีสินี่ยาบีโซโลเชมาร์คอนโทรลเอสเนี่ยจะขาดทับไปเราเสียบิทาบะกูดีสินอะไรมีหน้าชมแม่ตาเซ็นพี่ป่าเลยยิ่งส่วนมาร์บอริเลียวจะชะตัวไปบะก็เลยจะชะในบะปีเด็กคำว่าคอนโทรลจีเนี่ยลีเนี่ยจะขุดทับว้าไปบะธรรมดามาร์ช่วยเนี่ยมีหน้ามาใจดอโลนั่นคือ sorry originally เอาเปลี่ยนรูจันทร์ส่วนเปลี่ยนรูยามาเพียบาร์เลยที่เราเรียนนั่นคือสลับไปบาร์เมย์ปีเอพอร์คือมีสิ่งใหม่บาร์เล่นใช่บาร์เมย์ปีเอามาชินเรียลียาเลโอกลิตชันในปีบาร์ที่โบมาชอบกันยิ่งโซมากะยังใช่มาเพียบาร์เลยคอนโซลเอลโกในปีบาร์ตัวเยลเลมาลีโอมาลุลุตโลตูชอลูปีบาร์เย่มองดีเลยพี่เด็กจำรู้เรื่องนี้ดีไหมบ้าที่ลุงยูอารมณ์เล่าได้ไปในส่วนมีเรื่องสวยเด็ดมาเลยเราที่มาเช้าเช้าที่มาวันที่มาทุกเราทำไปตัวพิสูจน์เลยเนาะมาเราโอเคไปเลยป่ะแม่พี่เด็กขามาที่พงศ์วัดข้าทับไปแล้วที่เลียวไปเลียตะคุทับไปแล้วป่ะพี่บ้าคอนโทรลจีมาเราเลียป้อนอะไรด่าลุเลียพี่เนี่ยแม่เนาะที่ลุงยูเลียบริโกต้องได้ขามาเลียมาต้องเหมือนสูตรเลยมาเราปงอ่ะต้องลุยมาโมโหเปล่าพี่เด็กขามาฟิตาได้มาชินีได้อาตาได้มาชินีได้ไฮเปอร์สกอร์ในบีบ้าที่มาจะเซลเอาท่าว่าไหมเรดี้มาจะเซลเอาท่าบีโอโอเคไปเลยบ้าพี่มาเราดีเลียบอสมาลาบีโอนอร์เมสเรนี่อะไรมาเกลิดเช่นในบ้าตัวมาวิฟไลส์เรฮาเลโกจีบีบ้าพี่เนาะดีเลียนักขู่มาเราเป้ามาพี่ป่าเร่แต่จำรู้ดีแค่เอาเลียวจะเช่นในบ้าพี่กีบมาชินีได้คอนโทรลเอเอลในบีบ้าถ้าโซลูชันมาเราดีมาดีเนาดีลูกพี่ดีพี่ยังลูกพี่ตัวเราป้าพี่ตัวพี่ป้าเลยถ้าส่วนมารู้ตัวเนาชอบเราบ้างไหมชอบไหมส่วนเราจะจำเราสมุดดูกูอยู่บ้างจู่ว่ามาชินีสมุดดูกูอยู่บีเดียขามามารู้เนาชอบเรื่องบรัสกูอยู่มาพี่ป้าเลยไรกลิ่นในไรบ้างไหมดีเนาชอบเรื่องบรัสก้ามาพระมาอุตส่าห์พี่ทาร์เรสเซมาพี่ทาร์เรสสครีนบรัสกูเทถ่ายมาพี่ป้าเลยไอเทกันในวิโรนั่นแม่เช่าสังเอาอยู่บ้างแต่เกลือพระมาอุตส่าห์เซงูก็สกรีนก็ไม่เท่าเท่าสูรุษเองมาดูมาสกรีนบรัชก็จะขาดทับไปด้วยจุ๊บบีบ้าสุดท้ายเนี่ยมาชินีได้สกรีนพี่ตัวแรกขามามาเราเอสเปนก็หนีบีบ้าพี่ดีมาเน่าส่งมาพี่นี่ได้ดีเนมเบสเช่าสังเอาจุ๊บบีบ้าตัวสายจีเชจีได้ขามาดีลบงเงินพี่นี่ยาบ้าไหมด่าตาอย่างช่อตาช่อเรบรัชบ้าพี่มาดูมาสตรัทมาเนี่ยเซลเอาท่าบ้าไหมดีติงเงินสามารถมาติดที่จะมีหน้าชอบยามาพี่ป่าเลยป้าจังเลยส่วนมาดูดีไปนี่เราได้ขามายันหน้าชอบราเจนอลุชินปงอ่ะโอ้จี้อะไรเซมพี่บ่าวดีมีหน้าชอบราติดแต่มาดาลุชินมีมิรุยปงอ่ะลามาพี่ป่าเลยเรามาดูดีมาดีมีหน้าชอบด้วยสมูทดูยูบีตัวบีลูเอเดบรัชก็เลยยูบีตัวบีสตรัทมาเนี่ยเซย่าไงน้องท่าบีตัวบีส่วนเนาะมาดูดีปงลีก็ทราบพี่เราชอบบ้าไหมဒီမျက်နှာချောတဲ့အခါမှာမတို့လော့ချထားရပါမယ်ပယ်ဆယ်လော့ကိုချထားရမှာဖြစ်ပါတယ်လော့ကဘေးနားမှာကဲ့ရဲ့ရှိနေတဲ့ပယ်ဆယ်လော့လေးကိုချပေးပါပြီးတဲ့အခါမှာမတို့ပုံအကြီးချဲ့ပြီးတော့အသေးစိတ်ချောပေးရမှာဖြစ်ပါတယ်ဒီနဖူးကိုချောနိုင်မှာဆိုလို့ရှိရင်လည်းဒီနဖူးနေရာလေးကိုတည်တည်ချာချာမှုတ်သွားအောင်ချောပြီးမှနောက်တစ်နေရာကိုရွှေ့ပေးပါနမူဆိုရင်ဟိုနားလေးကွက်လိုက်ချောလိုက်ဒီနားလေးကွက်လိုက်ချောလိုက်ဆိုလို့ရှိရင်ချောတဲ့နေရာတွေကကျန်နေမှာဖြစ်ပါတယ်ဒီလိုအစင်းရည်မပေါ်တဲ့ဘဲနဲ့လုံးဝမှုတ်သွားတဲ့အထိကိုချောပေးရမှာဖြစ်ပါတယ်။ချောတဲ့အခါမှာသူ့ရဲ့ကောက်ချောင်းအတိုင်းလိုက်ပြီးတော့ချောရမှာဖြစ်ပါတယ်။ဒီမှာဆိုရင်မတို့နဖူးချောတဲ့အခါမှာမြခုံးမွေးကိုလုံးဝသွားမထိပါဘူး။တကယ်လို့နဖူးနဲ့မြခုံးမွေးကြီးနဲ့ကိုမတို့ရောပြီးချောလိုက်မယ်ဆိုရင်မတို့ပုံကမူရင်းပုံစံနဲ့ပြတ်သွားမှာဖြစ်ပါတယ်။ဒီလိုမျိုးတွေချောမယ်ဆိုလို့ရှိရင်လည်းမတို့ပုံကလှမှာမဟုတ်တော့ပါဘူး။ဒါကြောင့်မလို့တိတိကျကျပဲပြတ်သွားလေးရအောင်လို့နဖူးဆိုရင်သူ့ရဲ့နဖူးနေရာလေးကိုတီးတဲ့ချောပေးပါဖြစ်ပါတယ်။ကောက်ချောင်းမွေးတူတဲ့နေရာတွေကိုသွားပြီးရောပြီးတော့မချောပါဘူး။
ทางไล่ชอไล่อะไรอะไรชอไล่วายมีดชอไล่ที่ปงนิวแล้วว่าเส้นยามาเจอเนาะอ๋อหมดอ๋อชอไปมาเพียบไปเลยดิลูมิโอมาเราเส้นไล่จีเบทางไล่จีเบดิลูมิโอสวยชาในแมนซูลูชันตู้มาทางไล่เส้นเลยดีพอตัวไปเลยแต่จำเรามาไอเนียลีดูไล่ไปแล้วอะไรอะไรเลยเปลี่ยนชอไปมาเลยทีมาดีก็เรามีลูกเย่นักเข้าเย่เป็นนักแข่งอ่ะไอ้ยี่จีโตมาเบ้ทีนั้นดีก็เรามาเราทีมามีเงินช่อเลยยาบาร์เร่เบรสไซโกจีจีลีเนี่ยช่อเลยยาบาร์เร่ตู้เย่ก้าวเจ้าได้ไม่ไล่ช่อมาพี่บาร์เร่มาเราทางไล่ช่อพี่วายแต่ขาวไว้ไว้พี่เราแต่ขาพี่พี่เราดีทางไล่เส้นยังเลยอยู่เบียร์พี่เราพี่พี่มาพี่บาร์เร่แต่ในยาเร่ผมบอกเย่ผู้ชมช่อพี่บาร์พี่มาตานาแต่ในยากูมาพี่บาร์เร่ဒီအောင်ချောတဲ့နေရာမှာမာရိုပယ်ဆယ်လော့ချထားရပါမယ်ပယ်ဆယ်လော့မချထားဘူးဆိုလို့ရှိရင်ဒီကောင်တွေအပြင်ကိုကျွန်ထွက်သွားတတ်ပါတယ်ပုံကိုကြီးကြီးချဲ့ပါပြီးတဲ့အခါမှာအသေးစိတ်เส้นจ้องเลี้ยดิมาปองไล่ไปแล้วอะเต้สิทธิ์เสียเลชินะช่อไปบาအရင်သင်္ကန်းစာတွေကိုပြတဲ့အခါမှာပုံတွေမှာတချို့ပုံတွေဆိုလို့ရှိရင်ချောထားတာတွေမှာပတ်စံတွေကျန်နေပါတယ်ဒီပုံမှာတော့လုံးဝမကျန်အောင်လုပ်ပေးပါဒီမျက်လုံးနေရာကြီးချောမှဆိုရင်ပုံကိုအကြီးချဲ့ပြီးတော့မှအသေးစိတ်လိုက်ချောပေးပါ brush ကိုအသေးကြီးကစားပြီးတော့ချောပေးရမှာဖြစ်ပါတယ်ဒီနားတွေမှာ brush ကိုအရန်ကြီးချောမှဆိုလို့ရှိရင်မျက်ရည်တွေပျောက်သွားပါလိမ့်မယ် brush ကအသေးကြီးကိုတော့ keyboard မှာရှိနေတဲ့မတို့4000ဝန်းလေးနဲ့သုံးပေးရမှာဖြစ်ပါတယ်အခုအမချောတာကလက်ကအကျင့်ပါနေလို့နည်းနည်းလေးမြန်နေပါတယ်မိမိဖာသာပြန်ချောတဲ့အခါမှာစိတ်ရှည်လက်ရှည်နဲ့အသေးစိတ်ချောပေးပါပုံကိုကြီးနိုင်သမျှကြီးပြီးတော့အနုစိတ်လိုက်ချောပေးပါသူ့ရဲ့ကောက်ချောင်းလေးတိုင်းလိုက်ချောပေးရမှာဖြစ်ပါတယ်ပုံတော်ပေါ်မှာအရေးကြီးဆုံးကတော့မျက်လုံးရဲ့နှာခေါင်းရဲ့နှာခဲရအရေးကြီးဆုံးပါပဲဒီနားလေးတွေချောတဲ့အခါမှာမတို့စိတ်ရှည်လက်ရှည်နဲ့ချောပေးပါသူ့ရဲ့ကောက်ချောင်းတိုင်းမဟုတ်ဘဲနဲ့ဖြစ်တယ်လို့ဝမျက်ချောလိုက်မယ်ဆိုလို့ရှိရင်ပုံကမူရင်းယုတ်ပြောင်းသွားတတ်ပါတယ်ดาวไลท์ช้อพี่ต้อให้อะไรอะไรเปลี่ยนพี่တော့เนเน่လေးเปลี่ยนช้อไปပါ။ဘာကြောင့်လဲဆိုလို့ရှင်ดาวไลท์ช้อလိုက်မယ်ဆိုရင်ดาวไลท์ဆင်းလေးတွေရှိလို့ပါ။အင်းစာမပြီးမှဆိုလို့အမြင်ช้อပြီးတော့လာမပြပါနဲ့။တည်တည်ချာချာပုံအနုစိတ်လုပ်ပြီးတော့မှနောက်တစ်ဆင့်ကိုသွားပါ ချောတဲ့နေရာမှာလုံးဝအကွက်တွေမကျန်ပါစေနဲ့သူ့ရဲ့ကောက်ချောင်းပေါ်မူတည်ပြီးတော့မားရရဲ့ brush size ရဲ့အသေးကြီးကိုအမြဲတမ်းချိန်နေရတာဖြစ်တဲ့အကြောင်းမလို့လက်တစ်ဖက်ကအမြဲတမ်း၄ဒဂွင်းလေးတွေပေါ်မှာတင်ထားပြီးတော့ brush size ကိုအသေးကြီးလေးတွေကိုအမြဲတမ်းလိုက်ပြီးတော့ချိန်ပေးပါအခုဒီမှာမျက်ခုံးမွေးကိုခြံထားတဲ့အကြောင်းမလို့မားရမျက်ခုံးမွေးလေးကိုလည်းအသေးစိတ်လိုက်ပြီးတော့ချောပေးပါဆက်ရှိလက်ရှိချောမှသာမိမိရဲ့ပုံကပုံကောင်းတဲ့ပုံထွက်လာမှာဖြစ်ပါတယ်
าลงชอบวิดีโอวิดีโอเลยเช่นเดี๋ยวผมลงไลฟ์สิบป่ะไลฟ์สิบวิดีโอรู้ว่าจะเนี่ยอะไรดีกว่าไลฟ์วิดีโอจะขาดทับวิดีโอชอบวิบ้าดีเซนที่ยาวิดีโอเลยเช่นมาคอนโทรลเอลีเนลีมาจะขาดทับวิดีโอเชิงมาอู้ไหมคอนโทรลเอสเนี่ยจะขาดทับวิดีโอสี่ปีท่าบ้านเนาะสเปนเลสเวบีบียังไงเลยพี่มีตัววิสัยเนาะน้าส่งเสียงเราการอะไรไล่เงียบไม่เส้นพี่ป่าเลยเรามาเราเอาส่งเลี้ยวตัวอะไรบ้างเป็นแบ็กกราวด์ประมาณเดือนไหนบ้างเลี้ยงเด็กคุยอยู่ไรบ้างตัวมีมีเนตเตะการลาเทลุยาบ้างใจเตะการลาอยู่ไรบ้างวิเคราะห์มาเราอย่างพี่ไรบ้างออร่าเบสมีเนอย่างพี่บ้างโฟกราวด์การลามามีมีเนตเตะการลาเด็กคุยอยู่บ้างไหมพี่ตัวไอเลี้ยงเด็กอยู่ท่าไรประมาณออร่าเบสมีเนบีเราอย่างพี่รับพี่บ้างถ้าการเรามีมีเนตเตะมีใจเนื้อแต่เด็กอาลาพิลุยาบาร์เลยพี่เรียกหามาโรมาอาดิมาไอ้ที่แบ็กกราวด์ช่างพี่ทาร์เรียไอ้ปอมาร์ตคาแทบพิลุยาติจูบีบาร์ครีเอทนิวเรียเนียบาร์เมพี่เรียกหามาบรัชดูโอเบียนยูบาร์บรัชดูโออยู่เรียกหามามาโรปอดงมาชินีเดติลูอนาดาวานีเดบรัชเลโกจูบีบาร์พี่โนไซกุติยาจอละชูไลบาร์เนียลาอยู่ไลเมนะเนียงาเซละถ้าเราตีตีสุดเราไม่รู้มาทัดจีไรบ้างไหมปีแรกเข้ามาที่มาเกาเราลาบีโร่อปอมาผิวหางเลี้ยวอยู่ไรบ้างโฟร์ร่างกาลามาผิวหางพี่อยู่วีบ้างปีนี้ก็เลือดเช่นในไรบ้างโอเวอร์สตรีเดียฟลูเดียไทยมาผิดไปเลยคอนโทรลตีโกในบีโร่น้ำมาชินีในผิวเลี้ยวไม่มีรูดเลยช่องเชลล์ลุยาบ้างเลยเราแค่กาลาแทบีตัวบีโซลูชันที่มีน่ากาลามากุส่วนกาลาก็อันเองเอาวินนี่บาดีเย่ถ้าจำลูบอริเลียวเปียตัวอะไรบ้างลูเลียวยาบีโซลูชันคอนโทรลเอลโกยูบามะเอลเลเลเนงเอเดนไลบามะอวารีเย่มย่าเอลูเขนซายาลูที่มาแช่เนมาบลูโกยูบาบลูมาเนงเอเลนเดนมีไลบาเป็นโอเคไปเลยบ้างไหมตัวทับยืนยันได้เลยการไล่ไปทับยืนยันได้เลยส่วนคอนโทรลบีกูในบ้างเป็นดีมั้ยไฮไลท์การเราอย่างโซบิโรต้าเอาใช่นะพี่เราจะมุ่งไฮไลท์เลยแน่เงี้ยได้มาไหมวาเลนเนอร์นี่เลนเนอร์แน่เงี้ยดูบีโรโอเคไปเลยบ้างไหมยันหน้าการเราใช้มีตัวบีส่วนมารู้จะเป็นเลียวเปลี่ยนตัวบ้างไหมพอจะมาชินได้จะเป็นเลียวจะใช้ในบ้างคอนโทรลเอลเนลี่มาบักกูเต็มบีบามะเอลินบักกูอเนงเต็มบีบามะอาลองพี่ทวบีโซลูชันเนาะอมารุดีมาชินี่เดเอ้ยเยขานากูเยดิอาลองกูเลียปองไลบามะแบ็คกราวด์โฉนหาบามะตะฉันไนไลบามะชิกโกพี่บีรอลูเลียทีโกคลิตะฉันไนไลบาปีเดคามาคอนโทรลอีโกไนบามะถ้าโซลูชันดีมาลูยี้เวจันมาเดแบ็คกราวด์อะตีตันลูอะตีตันဖြစ်ပါတယ်ดีเซนที่พี่ตัวบีโซลูชันมาโรดีมาคอนโทรลกูพี่บีรอดีแบบลูบงเดินเลี้ยงกูจะเช่นในไลบ้าถ้าโซลูชันลูบงเดินเลี้ยงกูดีมามาโรสเลชันยามาพี่ป่าเลยปีนอเลียอัติจะคู่จูบีบ้าอัติมาชินีเดฟีกูในบ้าดีมางาเซกรีทาบ้าไหมปีโอเคบีบ้าไหมดีมาโรลาบีรอซอฟไลท์อยู่บ้าไหมเลียบาวส์มาสอนไลฟ์ลายอยู่บ้างไหมปีนี้เซเลชันพิจารณาด้วยคีย์บอร์ดมาคอนโทรลทีก่อนในบ้านตู้กูมาโรทับบีโร่วีดัสโลว์มาพิจารณาถ้าจำลูกแบนดูเนี่ยดรัฟตูกูกายมาพิจารณาแบนดูกูอยู่บ้างไหมทับบีโร่เมจเนี่ยนี่อะไรสิเดซโซลูชันแบนดูเนี่ยไลฟ์บีโร่เมบีบ้างปีนี้เนาะ drop ดูกูอยู่บ้างไหมเลี้ยงวันนี้เนี่ยนี่อะไรดีโอมาเราปูบีโร่ drop ดูเลยเนี่ยสวยปีบ้างไอ้สปูชามาต้องใส่เราไปทำบ้างไหมที่ลุงนี่อะไรดีโอปูบีโร่เลี้ยงเลี้ยงเต็มไปเลยบ้างป้าเนี่ยป้าโอเนี่ยอะไรอยู่มาเราเล่นเดี๋ยวมาเลยปีนับผู้เนี่ยอะไร
ผิวเนี่ยเอาปูผิวเอาแล้วเดแม่เนี่ยเอาปูแม่เอาแล้วเดถ้าสมมุติมาเรียบอกว่าปูพี่ก็จั่วล่ะมาဖြစ်ပါတယ်พี่ๆဆိုလို့ရှိရင်เนาะဒီပုံမှာရှိနေတဲ့ soft light layer နဲ့အောက်ကလူ layer နဲ့ကိုပေါင်းมาဖြစ်ပါတယ် control e နဲ့ပေါင်းလိုက်ပါမယ်တကယ်လို့ဒီပုံမှာမှာမတော်ကမျက်နှာအသားရောင်လေးကိုအပြာဘက်တန်းကျင်နေပုံတစ်ပုံလုံးကိုအပြာရောင်ဘက်တန်းကျင်နေဆိုလို့ရှိရင်เนาะဒီ layer ပေါင်းมาရှိနေတဲ့ဒီမှာ fs ရဲ့နေရာလေးမှာတစ်ချက်နှိပ်ပြီးတော့ photo filter ဆိုတာလေးကိုရွေးပေးပါပြီးရင် photo filter ဒီလိုပုံစံလေးပေါ်လာပြီဆိုလို့ရှိရင်เนาะမတော် color မှာအပြာရောင်ဘက်ကိုတန်းတဲ့ပုံလေးရွေးပေးပါโอเคไปไล่ไปมั้ยไอ้นี่มามิมิไส้ๆเปลี่ยนลงได้ญัณาโปပြီးတော့အသားရောင်တွေကိုဒါဆိုလို့ရှိရင်အကုန်လုံးတစ်ပုံလုံးကိုအပြန်အောင်တန်းသွားပြီးပါတယ် over 340လောက်ထားကြည့်လိုက်ပါဒါဆိုလို့ရှိရင်ပုံကိုနောက်ထပ်ကလာရတာတစ်မျိုးနဲ့ခန်းစားရပါတယ်မကြိုက်သေးဘူးဒီကာလာမှာတခြားကာလာပြောင်းနေတယ်ဆိုလို့ရှိရင်လည်းဒီမှာလိုက်ပြီးတော့ပြောင်းကြည့်လို့ရပါတယ်သူကတော့ severe နဲ့ဒီလိုအပြာရောင်တန်းတဲ့ကာလာပဲလှတယ်ကျန်တဲ့ကာလာတွေကျတော့မူရင်းပုံစံတွေကိုပြတ်သွားတယ်เนาะအဲ့တော့မတို့ဒီမှာ30လောက်ပဲထားပါမယ်ဒါဆိုလို့ရှိရင် AA တဲ့အရာပေါ့เนาะ A တဲ့အရာဘက်ကိုရောက်သွားပါတယ်ဒါဆိုရင်တော့ဒီပုံပြင်တာပြီးသွားပါပြီအခုတင်ခင်းစာကတော့စပင်းတင်မဲ့တင်ခင်းစာဖြစ်ပါတယ်အရင်ဆုံးမှာတော့ smooth 2ကိုယူပါမယ်ဒီ smooth 2မှာအမပေးထားတဲ့ hair brush ကိုသုံးမှာဖြစ်ပါတယ်ပထမ lesson 1တင်ငယ်စာမှာထည့်ထားပြီဆိုလို့ရှိရင်เนาะဒီအဆင့်ကိုထည့်စရာမလိုတော့ပါဘူး hair ပြီးတော့လို့ရှိရင် expand ကိုနှိပ်ပါမယ်အဲ့ထက်ကနေပြီးတော့တိုးလာတဲ့ hair တဲ့ကနေပြီးတော့အမဒီမှာအလယ်ကဒီတင်ငယ်တာပုံစံလေးကိုယူပါမယ်ပြီးတဲ့အခါမှာ strap မှာ80လောက်ထားပါမယ်စပင်းကိုစပင်းရဲ့ကောက်ချောင်းအတိုင်းစပင်းဖိရဲ့ပုံစံအတိုင်းလိုက်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်သူ့ရဲ့စပင်းဖိထားတဲ့အတိုင်းလိုက်ပြီးတော့အလိုက်တင်လေးလိုက်ပြီးတော့ဖိပေးပါဘီနာအဆုံးလေးထွက်ပေးလိုက်ပါသူက strap မှာ80လောက်ထားတော့မှဒီလိုမျိုးတွေဆွဲလို့ရတာเนาะတကယ်လို့ strap မှာနည်းနေမယ်ဆိုလို့ရှိရင်ဒီလိုမျိုးတွေဆွဲလို့ရမှာမဟုတ်ပါဘူး mouse နဲ့ဖိပြီးတော့သပင်ရဲ့ကောက်ချောင်းလေးအတိုင်းလိုက်ပြီးတော့အလိုက်တင်လေးဆွဲပေးပါဒီစင်းနေပြီးသွားပြီဆိုရင်တော့တစ်ခါဆေးပေးထားလိုက်ပါအခုဒီမှာမှာတော့စပင်းကိုမဆွဲခင်အရင်ဦးဆုံး foreground color နဲ့ background color မှာလိုအပ်တဲ့ color လေးတွေကိုယူထားမှာဖြစ်ပါတယ်အရင်ဦးဆုံး foreground color ကိုတစ်ချက်နှိပ်လိုက်ပါဆိုင်ရံမှာ81
အမ်မာမာဇနာမာ81ဆိုင်ယံမာ86မာဇနာမာ82ရဲလို့မာ50 K မာ60 Black K မာ60ထားပါမယ်ဒီတိုင်းရိုက်ထည့်ပြီးသွားပြီဆိုလို့ရှင် OK ပေးပါမယ်ပြီးလို့ရှင် background color နေရာမှာတစ်ချက်နှိပ်လိုက်ပါသူ့ကိုဆိုင်ယံမာ85မာဇနာမာ81ရိုက်87ရိုက်ထည့်ပါမယ်ရဲလို့နဲ့ K မာတော့00ထားပါမယ်ပြီး OK ပေးပါမယ်foreground color နဲ့ background color မှာလိုအပ်တဲ့အရာတွေယူပြီးသွားပြီဆိုရင်တော့မတို့စပင်းကိုစပြီးတော့ပြင်မှာဖြစ်ပါတယ်အဲ့တော့စပင်းလေးအောင်အရင်ဦးဆုံးသွားပါမယ်ပြီးတဲ့အခါမှာ keyboard ကနေပြီးတော့ control နဲ့ U နဲ့ကိုနှိပ်ပါသို့မဟုတ် image ထဲမှာရှိနေတဲ့ adjustment ထဲမှာရှိနေတဲ့ hue and saturation ကိုနှိပ်ပေးပါ color ဆိုတဲ့နေရာလေးမှာအမှတ်ထည့်ပေးပါ saturation မှာ10လောက်ပဲထားပါမယ်ပြီးရင် okay ပေးပါဒီနားလေးတွေလိုနေတဲ့အတွက်ကြောင့်မလို့မတော် smooth 2ကိုပြင်ယူပါမယ်ပြီးရင်ဒီမှာသဘင်အရာလေးတွေပြန်ပေးပေးပါဒါဆောနာတွေရဲ့အရာလေးတွေပါနေလို့ရှိရင်တော့ဒီအသင်ငယ်ဒီနေရာလေးကိုလုံးစီရမလို့တော့ပါဘူးအခုဒီနေရာလေးကဒုံလူတိဖြစ်နေတော့ကြည့်ကောင်းလို့ smooth 2လူနေလိုက်လုပ်ပေးပါပြီးတဲ့အခါမှာမတို့သဘင်အပေါ်မှာလေယာဉ်အသစ်တစ်ခုယူပါမယ်လေယာဉ်ပေါက်မှာရှိနေတဲ့ create new လေယာဉ်ကိုနှိပ်ပါပြီးတဲ့အခါမှာ background color လေးကိုမတို့ပြန်ချိန်လိုက်ပါ background color ကို foreground color အဖြစ်ပြန်ရောက်သွားအောင်လို့ h ကိုနှိပ်ပေးပါဒါဆိုလို့ရှိရင်အရာအောင်လေးရအပေါ်ပြန်ရောက်သွားပါပြီပြီးတဲ့အခါမှာမတို့အဲ့မှာဘယ်အောင်သုံးမလဲဆိုရင် hair brush တဲကနေပြီးတော့ဒီနောက်ဆုံး brush ပုံစံတန်လေးကိုသုံးမှာဖြစ်ပါတယ်ဒီပုံစံတန်လေးဖြစ်ပါတယ်သူ့ကိုမတို့ဖိဆွဲကြည့်ပါ sorry brush သုံးမှာဖြစ်ပါတယ်အဲ့တော့ brush size ကအရင်ကြီးရတဲ့ကြောင့်မလို့အနည်းငယ်သေးပေးပါပြီးတဲ့အခါမှာပန်တူးကိုယူပေးပါ brush size ကို80လောက်ထားပြီးတဲ့အခါမှာပန်တူးကိုယူပေးပါပြီးရင်တော့မားရဲ့သဘင်ကောက်ချောင်းတွေအတိုင်းပဲလိုက်ပြီးတော့ပန်တူးဆွဲပေးပါ right click နှိပ်ပြီးတော့ stroke pad လုပ်ကြည့်ပါ brush ရွေးပါမယ် brush okay ပေးပါမယ်နောက်တစ်နေရာကိုရွှေ့ပါမယ် stroke brush သူ့ရဲ့သဘင်ကောက်ချောင်းလေးအတိုင်းပဲလိုက်ပြီးတော့ stroke brush နဲ့လိုက်လို့မှာဖြစ်ပါတယ်ဒီအဆင့်ကိုမလုပ်ခင်အရင်ဦးဆုံးအမတို့တွေ brush မှာပြင်ထားရမှာဖြစ်ပါတယ်
ีตัวอะไรค่ะมามารูดีเลียกูเว้ยถ้าปีนี้เลียบอะไรบ้าง control G ปีนี้ค่ะมามุดอยู่ว่าไหมกีบกันใน view ในไลบ้าปีนี้กีบมาชินใน left arrow right arrow ในนี้อะไรปีนี้ช่วยบ้าง control D อันนี้ไงสไลปีนี้สร้างไลบ้าตัวมารูนั่นเลยยาวใช่ไหม control Mเน่งเอลเลนเต็มไปเลยป่ะลูอาลูทับปีเราต้องยืนดีเลยส่วนแปนดูเบียนอยู่ป่ะปีดีมาจ่าเรามาลูอาเดนี่อะไรดีไล่ผีไปป่ะนอกจากนี้เราลงมาพิจารณาจำลูเลียติดตะคุเทอยู่ป่ะไหมปีที่มาแล้วไอ้ลูกเว้ยตู้เย็นจะเป็นเก้าจังเลยได้ไล่ปีเราสวยไปบ้างปีนี้ตัวเลยมาเราควบคุมจีเนทับว่าไปบ้างปีนี้มูดูอยู่ว่าไหมอันนี้เงี้ยเลยไล่ช่วยไปบ้างตัวมาเลยควบคุมแอมก็อยู่วิดอันนี้เงี้ยเล่นเต็มไปเลยบ้างดีเซนียาบิโซโลเช่มาเราคู่ต้องท่าเรียลียาลีกูลงบังไล่บ้างไหมควบคุมจะชนะไล่บ้างควบคุมนั้นพี่วิดอบังไม่ลียาลีกูสั่นแล้วลบวิดอควบคุมอีเนี่ยบังมาพี่ป่าเลยพี่มาเราแบมดูกูอยู่บ้างไหมดูว่ามาชินีเดแบมดูกูอยู่บีรอที่นั่นเลยเดี๋ยวไล่บีรอแม่ไปบ้างพี่ตัวพี่สวยมาเราเลียติดคุทัยอยู่บ้างไหมพี่เนาะที่มาชินี่เนี่ยอย่างแท้ปูพี่เนาะนู่นเลยอย่างเร็วอยู่ไรบ้างไหมสายมาเช้าเสร็จมาจะน่าเช้าเสร็จอย่างเราอยู่ไรบ้างพี่โอเคไปไรบ้างพี่แปรงดูก็เปลี่ยนอยู่บ้างไหมแปรงดูก็ไม่อยู่เงี้ยมาเราบรัชมาลาพี่เราเปลี่ยนให้อาบ้างไหมที่บรัชมาเราเองนี่เองเขาจ้างเร็วสวยเลยบรัชปงตะแดงเลยที่ปงตะแดงเร็วเปลี่ยนอยู่บ้างไหมสายมาเราวันท้าบ้างไหมพี่เรียกมาแปรงดูก็เปลี่ยนอยู่บ้างพี่มาเราดีมาลาพี่เนาะไฮไลท์เลยไล่ผักไปมาเพียบเลยพี่เลี้ยงได้อยู่ทาร์เรบอมาแปดสโตรกบากุนในบ้านไหมพี่โอเคไปไล่บ้านพี่จะขำมาเมาดัลลี่ในจีไล่บ้าน
ที่เกี่ยวที่มาเอียงเลยดีกว่าอันนี้เงี้ยก่อนดีเดโซลูชันคอนโทรลอยู่ในบ้านที่มาลาบิโออันนี้เนี่ยเต็มไปเลยบ้านปีคอนโทรลอยู่เนี่ยตะขาสอรี่คอนโทรลชินเนี่ยตะขาทับว่าบ้านปีมุดดูกูอยู่บีโอดีไลท์เต็มเลยดีกว่าทับบีโอมาทับว่าอะไรเปล่าเลยปีอีเรซ่าดูกูอยู่บ้านไหมโอเวอร์สตริงอาจจะเล่าทับบีโอไลท์เปล่าบ้านดิสนียาบิโซลูชันเนาะมารู้ตะคาสิทาไปบ้าง